ကျွန်တော်အလုံးလုံးနေတိုင်းတဲ့နေရာတစ်နေရာရောက်လာမှာမဟုတ်ယူပါယုံရှိပြီးလုံးမပဲနေရာတစ်နေရာတင်ရောက်လာနေရာတစ်နေရာဆိုတာဖရာသခင်တဲ့ကိုရောက်စီခြင်းတဲ့နေရာသင်ကိုယ်တိုင်းသွားခြင်းတဲ့နေရာပန်းတိုင်းကိုထိုခါမှပဲရောက်လာမှာဖြစ်တယ်ယူပါယုံရဲ့အာသာချက်ကကျမတို့ကိုပို့ပြီးတော့အာယုံစိုက်တက်စေတယ်အာယုံစူးစိုက်မှုပို့ဖြစ်စေကျမတို့လုပ်တဲ့အလုပ်တွေကရည်ရွယ်ချက်ပါလာပြီကျမတို့လုပ်တဲ့အလုပ်တွေမှာကျမတို့ပို့ပြီးအာယုံစိုက်လာတယ်အာယုံစိုက်တဲ့ခါမှာပို့ပြီးတော့လေထိရောက်လာတယ်ပို့ပြီးတော့လေပြီးမြောက်လာတယ်ဟိုမှာတင်ငွေကြီးနဲ့ပတ်သက်ပြီးတော့ယူပါယုံထားတဲ့ခါမှာကိုတို့ကျွန်တော်ကောင်းကြီးခံစားရလို့ဖြစ်ချင်တယ်အဲ့ဒါတိကျတဲ့ယူပါယုံမဟုတ်ဘူးတိကျတဲ့ယူပါယုံဆိုတာအခုတော့လစဉ်မှာကျွန်တော်ဝင်ငွေဘယ်လောက်ရှိချင်တယ်အကျွန်တော်ရဲ့ income နေရာကတနေရာပဲမဟုတ်ဘူးသုံးနေရာကနေကျွန်တော်ဝင်ငွေရချင်တယ်စသဖြင့်သင်ရဲ့ငွေကြေးနဲ့ပတ်သက်တဲ့ယူပါယုံစွဲတယ်ဆိုရင်အတိအကျဖြစ်ရမယ်။အော်ကိုတော့ကျွန်တော်ကျမ်းမာတဲ့လူဖြစ်ချင်တယ်။အကယ်လို့သင်ကျမ်းမာတဲ့သူဖြစ်ချင်နေဆိုရင်သင်ရဲ့ပန်းတိုင်ကအဲ့ထက်ပို့ပြီးတော့တိကျဖို့လိုတယ်။ဥမာသင် weight ဘယ်လောက်ရှိရမယ်ဟုတ်လားကိုယ့်ကိုသတ်မှတ်ဖို့လိုတယ်။ဟင် weight တစ်ခုကိုသင်သတ်မှတ်ပါ။တစ်လအတွင်းမှာငါပေါင်90ကျောင်းလုပ်မယ်ဆိုတာမျိုးတော့မရ။အဲဒါပေမဲ့လတိုင်းမှာကျွန်တော်5ပေါင်ဒါမို့ရင်3လမှာ10ပေါင်ကြောက်အောင်ကျွန်တော်လုပ်မယ်စသဖြင့်ဒါပါလေပန်းတိုင်ပန်းတိုင်ဆိုတာပို့ပြီးတော့တိကျရမယ်သဘောပေါက်မလားမသိဘူးညီကောင်မတို့ပန်းတိုင်ဆိုတာကိုယ်တိုင်နားလေရမယ်ကိုယ်တိုင်ရောက်ဖို့ရန်အတွက်ဘာလုပ်ရမလဲဆိုရယ်အစီအစဉ်ဆွေးနိုင်တဲ့အရာမျိုးဖြစ်ရမယ်အဲကြောင့်မို့အာဗြဟံမှာသူ့မှာတိကျတဲ့ပန်းတိုင်ရှိတယ်အဲ့ဒါပါလေသူ့သားအတွက်ပေးစားမယ်အမျိုးသမီးဟာသူနေတဲ့ခါနံပြည့်အမျိုးသမီးမဖြစ်ရဘူးသူတစ်ချိန်ကနေခဲ့ပူးတဲ့မျိုးကဆွေမျိုးထဲကနေပြီးတော့ပဲဖြစ်ရမယ်အဲ့တော့သူပန်းနိုင်ချမှတ်တဲ့အရာကသူ့ရဲ့ကျွန်းအတွက်ကတိတ်ကိုမလွယ်တဲ့ကိစ္စဖြစ်တယ်ကိစ္စနာကြည့်လေအမျိုးသမီးတယောက်ကိုသွားပြီးတော့เนาะသရိုသားလောင်းကနင့်ကိုပြည်တစ်ခုမှစောက်နေတယ်ငါနောက်လိုက်လာပါလို့ပြောမယ်ဆိုရင်ဘိမင်းကလေးကလိုက်ပါလေ very ခင်မအခုလိုမျိုးเนาะဖုန်းနေပါတယ်လည်းရှိတာမဟုတ်ဘူးတစ်ဖက်ကနေပြီးတော့လှမ်းပြီးတော့ check in လုပ်ဖို့အတွက်ဟုတ်လားဣဇက်လားအာဗြဟံလားเนาะကျမကိုသရိုသားလောင်းကကျမကိုလာရှာခိုင်းတာဟုတ်ပါသလားဆိုပြီးပြန်မေးလို့ရတာလည်းမဟုတ်ဘူးအဲ့တော့သူနဲ့ယူမယ့်လူကဘယ်သူလဲဆိုတာလည်းမသိဘူးမင်းကလေးတယောက်ကလိုက်လာဖို့ဆိုတာမဖြစ်နိုင်ဒါကြောင့်ကျွန်ကပြောတယ်အကယ်လို့မင်းကလေးကိုကျွန်တော်တွေးပြီးဆိုပါအောင်အဲ့ဒီအမျိုးသမီးကမလိုက်လာခြင်းဘူးဆိုရင်ဘယ်လိုလုပ်မလဲ။နော်ကျမတို့သက်တာမလေးတခါလေးမှယူပါယုံနေထားတယ်။အမေမဖြစ်နိုင်စရာအကြောင်းရင်းတွေအများကြီးရှိတတ်တယ်မဟုတ်ဘူးလား။အဲ့ဒါလုပ်ဖို့အတွက်ဒီဟာကမဖြစ်လာရင်ဘယ်လိုလုပ်မလဲ။ကျွန်တော်ဖရာသခင်တိဖို့အတွက်အချိန်မပေးနိုင်ရင်ဘယ်လိုလုပ်မလဲ။ကျွန်တော်စီးပွားလုပ်ဖို့ရန်အတွက်နိုင်ငံရေးခြေအနေတွေမကောင်းရင်ဘယ်လိုလုပ်မလဲ။ကျွန်တော်စီးပွားလုပ်ဖို့ရန်အတွက်လူတွေကျွန်တော်စီးပွားကိုသဘောမကျရင်ဘလို့လုပ်မလဲဆိုရယ်ကျမတို့ရဲ့နော်ယူပါယုံရဲ့နောက်ွယ်မှာမဖြစ်နိုင်တဲ့ impossibility ဆိုရယ်မဖြစ်နိုင်တဲ့အချက်တွေအများကြီးကကိန်းအောင်းနေတာဖြစ်တယ်။ဒါပဲမိတ်ဆွေလောကမှာလူနှမျိုးနှစားပဲရှိတယ်။မဖြစ်နိုင်တဲ့အကြောင်းထိုင်ပြောတဲ့လူနဲ့ဖြစ်ဖို့ရန်အတွက်မရမကနီးလန်းတဲ့လုပ်တဲ့နှမျိုးပဲရှိတယ်။အမေစပေးဖွဲတယ်မှာပါခြင်းလေမဖြစ်နိုင်တဲ့ကြောင့်ထိုင်ပြောပြောမဖြစ်နိုင်မဖြစ်နိုင်မဖြစ်နိုင်ဘူးဆိုပြီးတော့ပြောပြီးတော့ဘဝမှာတာမန်သူများနဲ့သူလိုကိုလိုဘဝမှာပဲပြီးသွားမလားဒါမှမဟုတ်မဖြစ်နိုင်တဲ့အရာတွေကိုယုံကြည်ခြင်းထားပြီးဖယားနဲ့အတူတူမရမကလုပ်တဲ့အဖွဲတယ်မှာသင်ပါမလားအာဗြဟံပြောတဲ့အရာတွေအားလုံးကဖယားရဲ့အထဲမှာဖြစ်နိုင်နေဆိုတဲ့အကြောင်းကိုပဲပြောတယ်ဖရားရဲ့ထဲမှာဖြစ်နိုင်တယ်ဖရားရဲ့ကောင်းငင်တမန်တွေသင်ကိုညီလိုက်မယ်ဖရားသခင်မစားလိုက်မယ်ဒီနေ့ကျမတို့ဒီအရေးကြီးတယ်ကျမတို့ယူပါယုံပန်းတိုင်နေထားပြီးဆိုရင်သူများကိုမပြောခင်မှာကိုယ်တိုင်အရင်ဆုံးဖရားသခင်နဲ့စကားပြောပါဖရားသခင်ရဲ့အထက်ကနေဖြစ်နိုင်တယ်ဆိုတဲ့စိတ်ချမှုကိုအရင်ဆုံးအထက်မှာတည်ဆောက်ဖို့လိုတယ်ကျမတို့ရဲ့ပန်းတိုင်နေမှာမလုပ်ဖို့ရန်အတွက်ဆုံးဖြတ်ထားမယ့်အရာအချို့တွေရှိတယ်ဟုတ်တယ်တင့်ရဲ့ပန်းနိုင်ကအောင်မြင်မှုဖြစ်တယ်ဒါပေမဲ့ငါအောင်မြင်ဖို့အတွက်ဘယ်တော့မှမယူသားတဲ့အလုပ်တွေကမလုပ်ဆုံးဖြတ်ထားရမယ်ပန်းနိုင်ရှိတယ်ဒါပေမဲ့အဲ့ပန်းနိုင်အချို့လူတွေပန်းနိုင်ကိုယူသွတ်လွန်းလို့ဘာမစိုးဘဝတစ်ခုလုံးတော့ရောင်းစားဖို့တော့ဝင်မလေးအရှက်တွေတိတ်ခါတွေနော်တမာတရားနဲ့မညီတာတွေလုပ်ဖို့ရန်တော့ဝင်မလေးတဲ့လူတွေအများကြီးရှိတယ်ဒါပေမဲ့ကျွန်မပြောပြပြစီဘုရားသခင်ကကျွန်မတို့ကိုစစ်ဆေးမှာဖြစ်တယ်သူ့စကားကိုနားထောင်လာဆိုတော့ဘုရားကစစ်ဆေးမှာ
ပန်းနောက်ရေးဆွဲတဲ့ခါမှာကျမတို့မလုံမဲ့အရာတွေလည်းရေးဆွဲရမယ်လုံမဲ့အရာတွေလည်းရေးဆွဲရမယ်အဲ့ဒီဖြစ်အဖိုးခါတွေကိုလည်းရေးဆွဲဖို့လိုတယ်ကျွန်ကသရိုသမီးတော်ရှာတဲ့အခါမှာကလအုပ်စေစည်းကိုယူသွားတယ်ဒါပထမပိုင်းမှာအကြမ်းပြင်ဖို့ပြရတဲ့အရာဖြစ်ပါတယ်နောက်မှာဆိုရင်သူအဲ့ဒီပြိုရောက်တဲ့ခါမှာရေဘက်ခါရဲ့အိမ်သူအိမ်သားတွေညီအကိုတွေအဖေအမေတွေဖို့လက်ဆောင်ပစ္စည်းတွေလည်းယူသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရကြည့်ဒီကျွန်တိတ်ကိုစမတ်ဖြစ်တယ်သခင်ရဲ့လိုကောင်းကောင်းနားလေတယ်သခင်လိုချင်တဲ့မျိုးသမီးမျိုးဟာဘလို့မျိုးသမီးလဲဆိုတော့ तू သိတယ်အဲ့လိုမျိုးသမီးမျိုးရဖို့ဆိုတာလေအဖိုးခါရှိတယ်ဆိုတော့ तू သိတယ်အောင်မြင်ခြင်းနဲ့ဆိုရင်လိုရတဲ့အဖိုးခါပါလဲအကောင်းဆုံးလောက်ရမယ်သူများတဲ့တာခြင်းနဲ့ဆိုရင်သူများတဲ့ပူပြီးကြိုးစားရမယ်သူများတဲ့ပူပြီးတော့အကောင်းဆုံးလောက်ရမယ် excellent spirit ရှိရမယ်အောင်မြင်ခြင်းနဲ့ဆိုဖယားသနာထောင်ရမယ်ဖယားသနာထောင်ဖို့ရန်တော့အချိန်ပေးရမယ်အစာရှောင်တဲ့အတန်အစာရှောင်ရမယ်အဖိုးခါပေးရတဲ့အရာတွေရှိတယ်ကျမတို့အသက်တာမှာလဲယူပါယုံကျမတို့လိုချင်တယ်ဆူတောင်းတယ်အော်ဟစ်တယ်ဒါပေမဲ့အဲ့လောက်ပဲမလုံလောက်တည်းပြင်ဆင်မှာဖယားခင်ကြည့်နေတယ်တင်တကယ်ပဲ serious ဖြစ်သလားအဲ့ဒီအိမ်မက်ယူပါယုံကိုတင်တကယ်ချစ်ချင်တာရောဟုတ်ရဲ့လားတင်ပန်းနိုင်ရောက်ဖို့တော့ဖိုးခါပါတယ်ထဲ့အတွက်ပါချရေးပါအဲ့ဒါတွေပေးဖို့ရန်အတွက်ပြင်ဆင်မှာ